အင်းစိန်မြို့နယ်ထဲကဗဟိုလမ်းမကြီးပေါ်မှာအသက်35နှစ်အရွယ်အမျိုးသမီးတဦးကိုမြို့သားတဦးကထိုးကျိတ်ကအတ္တမပြုတင်ရန်ကြိုးပမ်းခဲ့တယ်ဆိုတဲ့ဖြစ်စဉ်တစ်ခုကိုဇူလိုင်လ4ရက်နေ့ည10:00နာရီခွဲအချိန်ခန့်ကဖြစ်ပွားခဲ့ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမစ္စီမတည်ဌာနကနေမျက်မြင်သက်သေတွေနဲ့ကာယကံရှင်အမျိုးသမီးကိုတွားရောက်တွေ့ဆုံမိန့်မြန်းခဲ့ပါတယ်။ကျွလွန်ခံရသူအမျိုးသမီးဟာအသက်35နှစ်အရွယ်အိမ်ထောင်တဲ့အမျိုးသမီးတဦးဖြစ်ပြီးပညာထူးချွန်တဲ့ကိုရန်ကျောင်းသားတို့ရဲ့မိခင်ဖြစ်တယ်လို့သိရပါတယ်။ကျူးလွန်ခံရတဲ့အမျိုးသမီးဟာည10နာရီခွဲအချိန်ခန့်မှာဗဟိုလမ်းအတိုင်းလမ်းလျှောက်လာစင်မှာအခင်းဖြစ်ပွားခဲ့တယ်လို့သိရပါတယ်။အမအညာကအဲရမျိုးသားနဲ့ပေါ်လာပြရဆောင်ရတယ်။ညာပြီးမြမအရင်ကိုထွက်တယ်။ရေထွက်ပြီးမြမဒီလမ်းလျှောက်ထွက်တယ်။ညီမသွားပြီးရရှက်တဲ့အချိန်မှာညီမရှက်ပြီးပြန်လာတဲ့အချိန်မှာအဲ့လူကညီမကိုအဲ့ဒီလမ်းမှာခေါင်းနဲ့ညီမကိုတပုတ်ရတဲ့လမ်းမှာပဲညီမကိုနောက်ကနေလက်ကိုဆွဲလိုက်ဆွဲတဲ့အချိန်မှာညီမကမလုပ်တတ်လို့လက်ကိုပြန်ခါလိုက်တယ်ခါတဲ့အချိန်မှာသူကစောင့်ဆိုတယ်အဲ့ညီမကပြောတယ်ညီမမိမ့်မပြတ်မဟုတ်ဘူးညီမဖားတယ်မဟုတ်ဘူးညီမမိမ့်မကောင်းပါညီမကလေရကြရှိရဲ့တားရှိရဲ့ညီမကဒီရောက်ကမှနေရတာညီမရက်ကွက်ထိပ်ပါညီမအဲ့လိုပြောတယ်အဲ့တော့အဲ့လူကမိရအောင်ညီမကိုဆွဲရန်လွှဲရန်လို့ပြောညီမကိုခိုးတယ်ကြိတ်တယ်အကုန်ခိုးကြိတ်တယ်ခိုးကြိတ်ကနမှသူကအဲ့ဒါမှကျင်းကိုကြံတယ်ပြောညီမကကုန်းလုံးထားတယ်ထားပြီးညီမထွက်ပြေးဖို့ကျိုးစားတယ်ဘလို့မှပြေးလို့မရအဲ့လိုပဲအငဲခိုးကြိတ်ညီမလုံးဝမထနိုင်တော့လုံးဝမထနိုင်ဘူးအငဲနဲ့ခိုးကြိတ်လာတယ်ခိုးကြိတ်ရထူတယ်ထောင်းတယ်အကုန်ချစ်တယ်လိုက်အကုန်ကုန်ခဲနောက်ကိုထူလို့တို့ထုံးကြံချစ်တယ်ညီမအနောက်ဆုံးကြညီမလဲကြွားရတဲ့အချိန်ညီမအော်တယ်ပထမဆက်ဖြစ်တယ်ညီမအော်တယ်အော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 ်ညီမအတန်လေးတုံးအခဏတော့ကအရင်နာကြညီမအော်နာတော့အော်နာတဲ့အချိန်မှာသူကညီမကိုတိုးလှဲလိုက်ညီမလဲကြွားညီမလဲကြွားအချိန်မှာညီမရဲ့ညီမပလက်လန်နေညီမမောင်မြစ်ကိုဆွဲချက်ညီမပန်းကပေါ်ဆွဲချက်နေညီမညီမပန်းကဖက်ကျော်ရတယ်ကျော်တဲ့အချိန်မှာညီမကိုကိုကဝဲနေညီမအဲ့ပန်းမြစ်ဖက်ကိုလက်နဲ့ညီမဆွဲထားတယ်ပန်းမြစ်ဖက်ကခြေထားထဲမှာပန်းမြစ်ဖက်ကညီမလက်ထဲမှာညီမဆွဲတာအဲ့အချိန်မှာညီမပေါ်သူကခါခါခွာရင်းနဲ့ကိုကိုညီမကိုမတင်းချင်းတဲ့မပုံနဲ့ပြင်နေတဲ့အချိန်မှာညီမမရရအတန်လေးနဲ့ရောက်အောင်អော်တယ်អော်တဲ့အချိန်မှာလူတွေပြလာထွက်လာတဲ့အချိန်မှာအဲ့လိုဖဲပြူးပြီးတော့အညီမကလည်းအဲ့လိုဖဲပြူးပြီးတော့မေးပေးရပါ냐မေးပြောပေါ့တော့သူ့ကိုဖဲဖိကြတယ်ပေါ့အဲ့ချိန်မှာညီမပါမီလို့ညီမကပြပြပြန်ဝဲပြန်မဲ့သူ့ကိုညီလေးချိန်မှာသူကကိုတော့ငိဖြစ်နေတယ်ဖဲတော်ဦးတို့ကအင်းကြီးလည်းမရှိတော့ဘာမှပထိုးလည်းမရှိတော့ဘူးကအဲ့လိုမြင်ခဲ့ရတယ်ညီမအသားရည်နာကျင်ညီမဒီဖဲလာပဲညီမအသားရည်နာသူ့ရဲ့ဖဲပဲနေရခလူတော့မင်းမသိဘူးညီမသူ့ရဲ့လူကအမြင်ယုံခဲ့တယ်အမြင်ယုံတယ်ဘယ်လိုမှယုံလို့မရဘူးညီမအနေညာညီမကအဲ့ရခွက်တဲ့လူတွေတကယ်လို့မတွေ့ကြလို့မကြေခဲ့ဘူးညီမလည်းလုံးဝမအောင်တော့ဘူးညီမသိပါဘူးမတရားနှိပ်စက်ခံခဲ့ရတဲ့အတွက်မတရားအတိုင်းဆုံးဖြတ်စေခြင်းကြောင့်လည်းမိသားစုဝင်တို့ကခုလိုဖြစ်မျိုးနဲ့ကြုံခဲ့ရရင်အခမ်းစားနိုင်ဘူးလို့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမြင့်မြင့်တက်တဲ့သူဖြစ်တဲ့ဒေါ်ညညိုဝင်းကပြောပါတယ်အခုညီအော်ဒါမယ်အော်ဒါတော့အော်ဒါအချိန်မှာအမောရက်ကိုတည်းကပြေးထွက်ပါတယ်ပြေးထွက်သွားရောင်ကြလေးတွေအယူထွက်ပါဘူးကောင်လေးတွေကအခုဒီထဲမှာမြင့်မြင့်တက်တဲ့တယောက်ပါတယ်ရောင်ကြလေးတယောက်ပါတယ်ဆိုလို့ရှိရင်သူဖတ်သွားတဲ့အချိန်မှာအဲ့ဒီအကောင်ကအကောင်မှန်တယ်နောက်ကနေကားဖတ်ပြီးတော့ဒင်းချင်ရောလမ်းမြင်လာညီမသူ့ကိုသူ့ဟာလည်းသွားပြီးအရင်အတင်းဆွဲဖယ်နေတဲ့အချိန်မှာတက်စီသမားနှစ်ယောက်ကကျောင်းလာဒီမနှစ်ယောက်ပဲအကောင်ကြီးသုံးယောက်ဝိုင်းပြီးအတင်းဆွဲပြင်းမှာဟွာဝဲလူကြီးဘလို့မအောင်မရအဲ့ကိုတို့လုံးသူကြီးအဲ့ချိန်နေရာသူ့မှာအဲ့ဒီလိုလုံးဝမရှိတော့အမှန်သူကလည်းဝိုင်းတော့ဒေါ်လာရဆိုတော့ဝိုင်းလောက်ကြပါတော့ဝိုင်းလောက်ကြတဲ့ဝိုင်းလောက်ကြတဲ့အချိန်ကျမှအမှခွာပေးပြီးတော့အဲ့တော့မှသူ့ကိုအကောင်လုံးဝိုင်းပြီးချားကြတာပေါ့ဒါတော့ဒီလိုမဖြစ်တဲ့ဆိုတော့ကောင်ကဒေါ်လာဖတ်တယ်ဒီနေမှာကြာကုန်သူ့မှာအမှကြတော့အမအုပ်ထွက်သွားတော့အဲ့လိုမျိုးချနေတဲ့အချိန်မှာအမလည်းထွက်သွားထွက်သွားသူအဲ့လိုကိုလုံးဒီနေဝိုးလေးစစ်ပြီးပလက်ကြည့်အဲ့ဒါသူကဟိုအဲ့လိုလုပ်နေတဲ့အချိန်မှာသူကဘယ်လိုပုံစံမျိုးလဲဆိုတော့သူကတော့တတိလစ်နေတယ်လို့လို့သူ့ရဲ့ပုံစံကသူပဲမလှုပ်နိုင်တော့တူတူပေါ့အဲ့လိုမျိုးလုံးဝမျက်လုံးလည်းမဖွင့်မနဲ့လေတုံလုံးသူ့တုံလုံးဆိုတော့တုံလုံးဒီဘက်ကန်လိုက်လည်းဟိုဘက်တုံလုံးပတ်လက်ကြီးအဲ့လိုမျိုးဖြစ်နေတာအာရဲရဲဟိုကတော့ဒီမှာတော့အမစကားကိုခေါ်ဆက်လိုက်ခေါ်ဆက်လိုက်ဒီမှာစကားကရဲရဲလာပြီးဘူးရတဲ့အများကြီးဆိုတော့လေဆိုင်ကလေးလာတဲ့ကြားကြောင်အမရဲရဲလာပြီးရဲရဲလာပြီးအဲ့လိုမျိုးလည်းပြောလဲပြောသူကဇက်ခံတဲ့ကုန်းထားကုန်းထားပြီးတော့သူ့ရဲ့ပစိုးလေးကိုတောက်လိုက်
သူနဲ့ပတ်သက်မှုလည်းမရှိပဲလေမတရားကြီးနှိပ်စက်ထားမှာတတော်ကုန်းသက်ဆိုင်ငန်းပေါ်မှာဆိုတော့လေကင်လည်းပေါက်ထားတယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးဖြစ်တာဆိုတော့အမောင်ရှင်တွေမှာမကောင်းညီမှာဘာဖြစ်တာကိုညီမလေးလို့လည်းတွေးလို့တယ်ရာကိုသမီးလေးဆိုလို့ရှိရင်ဒီနေရာမှာတအားခံစားရမှာလေအမကိုနိုင်ဆိုလို့ရှိရင်ဒီလိုမျိုးရဘလို့မှမဖြေနိုင်တဲ့ကိစ္စဖြစ်နေတယ်လေအဲ့တော့အမတို့ကတော့ဒီကိစ္စဒီဟာလေးကိုအမှန်တိုင်းလေးဖြစ်စေချင်တယ်ကဲကရှင်အမျိုးသမီးဟာအခင်ပြပွားခဲ့တဲ့ညမှာပဲအစ်စိန်မျိုးနဲ့အထွေထွေယောဂါကုဆေးရုံကြီးမှာဆေးကုသမှုခံယူခဲ့ပြီး6ရက်နှစ်ညမှာဆေးရုံမှာဆင်းခဲ့တယ်လို့သိရပါတယ်။ကရကရှင်အမျိုးသမီးကတော့ကျူးလွန်သူကိုသူခံစားရတာရဲ့အစပေါင်းများစွာခံစားစေခြင်းတယ်လို့ပြောပြပါတယ်။ညီမအဲ့တော့လေညီမလေးခတ်တန်တဲ့အပြစ်မျိုးကိုသူပြန်လို့ခြင်းတယ်။ညီမသူ့ကိုလေအများကြီးညီမရဲ့အစပေါင်းများစွာခံရလို့ညီမပြန်လို့ခြင်းတယ်။ညီမဘာလို့ညီမသူနဲ့ရညွေးရတာမရှိဘူးသူနဲ့လည်းဘာမှမပတ်သက်ဘူးသူ့လည်းတခါမှမမြင်ဘူးတွေ့လည်းမတွေ့ဘူးအလဲမပတ်ဘူးမကြည့်လည်းမသိဘူးဒီချိန်မှာလူလည်းဘယ်သူမှမပြတ်သေးဘူးကားလည်းသွားနေတယ်အလဲမောင်မမီးတွေလည်းလေးလေမီးတွေလည်းရှိနေတယ်မိုးလည်းမရွာဘူးအဲ့ချိန်မှာညီမကအဲ့လိုလုပ်ညီမဘယ်တော့မှသူ့ကိုမကျေနပ်ဘူးညီမလည်းအခုတော့ညာဘက်ဆိုရင်လေအဲ့လိုသူ့ကြောင့်အဲ့လိုညီမဘာလို့လုံတဲ့ဥစားညီမပြန်ပြန်ပြီးတော့လေတွေ့အဲ့ချိန်နဲ့သာတုံတယ်နဲ့ပတ်သက်ပြီးမြင့်မြင့်တက်တဲ့သူဦးဖြစ်တဲ့ဒေါ်တင်မုန်းခိုင်ကတော့ဒီလိုအဖြစ်မျိုးကိုထိုက်တဲ့နဲ့ပြစ်ဒဏ်ပေးစီခြင်းတယ်လို့ဆိုပါတယ်။အမှလည်းဒေါ်သားတွေတအားထတာထပ်ပြီးတော့ငါလည်းပေါက်တစ်ချက်သွားပြေကန်ပလိုက်တယ်အကောင်ကိုအဲ့လိုလူမျိုးတွေလည်းတတ်မိတ်မဲ့ပေးစီခြင်းလား။ဒီအဖြစ်အပျက်အတွက်ဧရာဝတီတိုင်းမော်ကျွန်းဒေသကတက်35နှစ်အရွယ်ရှိအောင်မြင့်ကိုရစက်ကြီးပုံမှ36မြင်းဆောင်5-1အတမပြုခြင်းရန်ကြံစီမှုပုံမှ3-5ပြန်ထာနာကျင်စီမှုတို့နဲ့ခင်ဖြစ်ပွားခဲ့တဲ့ညကအင်းစင်ရဲစခန်းမှာအမှုဖွင့်ဖမ်းဆီးထားပြီးစစ်ဆေးနေတယ်လို့စခန်းမှုဦးတင်လက်ကမိစမကိုပြောပါတယ်အဲ့ဒီဆိုအဲ့ပြောလို့မိကနေပြောလိုက်ပြီဆိုရင်ညီမအဲ့ဒါကြီးကိုမျက်စိတည်းမပြဘူးပြန်ပြန်ပြီးလက်နိုးတယ်အဲ့လိုမပြောဘူးညာဘက်ညာဖက်ဆိုညာဆိုညီမအမျိုးသားတော့တယ်မိမရဲ့နီဒီတတိအဲ့လိုမျိုးအောင်သူရဲ့ဆေးရုံကပြန်သွားပါတော့လားတဲ့ဆေးရုံပြန်ပို့ပေးရမှာပေါ့ဆေးရုံမှာလည်းနေမလားသမီးအလားတီးငုံမီးညီမသားရဲ့ပြောရမင်းရဲ့ဒီလက်ကျဆရာကောင်းတဲ့အရာကြီးကိုမင်းမျက်စိမှာမိလဲတော့မတွေးတော့အဲ့မဲ့လေညီမခဲ့သားရတာညီမရင်ထဲမှာညီမပဲတည်တော့ညီမဒီလိုဖြစ်လာတော့ခါမှလည်းရှင်းကူအိမ်မလေးမမဘူးသိကူလည်းမရှိဘူးအဲ့လူတို့လည်းညီမတဲ့အစာပါများတော့ညီမထိကနေနာသေးခြင်းတယ်သူ့